အဲ့ဒါကတော့ဒီမဲတော်ပူးတယ်ဆိုတော့မဖြစ်နိုင်ဘူးအကိုဆော့ဆော့ကပြောလို့ပေါ့နော်ဘာလို့ပြောလဲဆိုတော့ဒီပုံကိုကိုတို့ပြောတဲ့38မိနစ်နာမည်နေပေါ့အကိုမဲတော်လည်းဒါတရားဆော့ဆော့ထိပူးဆောင်နာမည်နေမှာပါတာပဲပါမယ်မဲ့ဒီလိုပုံကိုကြီးကြီးကြတော့ဒီလိုပူးတယ်ဆိုတော့လွယ်လွယ်ဘူးမလွယ်ဘူးဘာလို့မလွယ်လဲဆိုတော့လူတိုင်းလူတိုင်းမှာသူ့ရဲ့ဂုံတရက်သူ့ရဲ့တိတ်ခါဆိုတာရှိတယ်နောက်ဝင်ပူးတယ်ဆိုတာကတော့ရှင်းရှင်းပြောလို့ရှိရတယ်ဒီလိုနမင်းကြီးတွေပေါ့နော်ဟိုနမင်းကြီးဆိုတာကိုလိုတရားဆက်ပါတော့ထိပူဆောင်နမင်းကြီးတွေဆိုတာဘိုးတော်တရားမင်းကနေစပြီးတော့နတ်ပြည်ချက်တော့မှာရှိတဲ့သာသနာပြုသောတာပန်နမင်းကြီးတွေကနေစပြီးတော့အတွင်းအပြင်ပေါ့တရားဆက်ပါတော့ထိပူဆောင်နမင်းတွေဆိုတာကမြန်မာနိုင်ငံမှာဒါအထင်ကြီးကထိပူဆောင်နမင်းကြီးတွေပေါ့ဒီလိုနမင်းကြီးတွေကြတော့အများနဲ့ဟိုပူးကတ်တာတော့မရှိဘူးအဲ့လိုမျိုးအရင်ပေါ့ဒဇိင်းဒီလိုအပြင်လောကလူတွေဝင်နေပြုတ်တယ်ဆိုတော့အပြင်လက်မိုင်းနေပေါ့လက်မိုင်းဆိုတာကတော့ကောင်းတဲ့လက်မိုင်းရှိတယ်မကောင်းတဲ့လက်မိုင်းရှိတယ်အဲ့ဒီလက်မိုင်းတွေကြတော့ဒီတရားဆက်ပါဆိုထိပူဆောင်နတ်မင်းနေ38မိနစ်နတ်မင်းနေမသက်ဆိုင်တော့ဘူးနတ်ဆိုတာလည်းအများတန်းလဲမပူဘာလို့မပူလဲဆိုတော့နတ်ဆိုတာစတဲ့အထမှုနဲ့လိုင်းလာမယ်အိုပူကတ်တုံခါတဲ့အချိန်ခါတည်းမှာစက္ကမိုင်မိနစ်ပဲလောက်ပဲနတ်ဆိုတာကြွားတဲ့အချိန်ဆိုတာဟိုလျှက်တစ်ပြက်လောက်ပေါ့အဲ့လောက်ပဲနတ်ကဝင်တယ်ကျန်တဲ့အချိန်ကဒါလူပဲလောက်တာနတ်တရားအမြဲတမ်းပူကတ်မနေနိုင်ဘူးလူတွေကိုဒီလိုပူကတ်ဖို့အတွက်ကိုလည်းနမင်းကြီးတွေကိုတယိုတသေးနဲ့ပွဲစုံလမ်းစုံခေစရောစားဆုံးခင်းပြီးပင့်ဖိတ်ပူဇော်မှလာနမင်းတွေပြည့်စုံမှလာကြွားလာဘာမှအစီအစဉ်မရှိဘဲနဲ့ပွဲမရှိလမ်းမရှိစရောစားမရှိဘဲနဲ့နတ်ကတော့လူလူမကြွားကျွန်တော်တို့ရဲ့ကိုယ်ွယ်ယုံကြည်မှုပါဝင်သောကြောင့်အောက်ပြည်အောက်ရွာရဲ့ယဉ်ကျေးမှုတစ်ခုကိုရွေးချယ်ခဲ့ပါတယ်။ဟာပြီးတော့ညီလေးကိုအကူကနေပြီးတော့ပွဲတပွဲကိုဖိတ်မယ်။ဖိတ်စာနဲ့ကိုကဖိတ်လိုက်မယ်။ညီလေးနဲ့ကိုတဲ့အကျိုးအကြောင်းရှိမှလူမှုရေးဆက်ဆံမှုရှိမှလာတဲ့တယ်လာတဲ့ဥစ္စာဖိတ်စာကိုကြည့်ပြီးတော့သူဆိုတာစဉ်းစားသေးတယ်။ဒီဘွဲကငါတက်တဲ့မတက်တဲ့ဥစ္စာစဉ်းစားသေးတယ်။လုံးချင်တိုင်းလုံပြီးတော့ညီလေးကိုအဖတ်မလုပ်တဲ့နေရာညီလေးကစဉ်းစားမှာမဟုတ်ဘူး။ဒီ net တွေဆိုရင်ကိုလိုနတ်ပွဲပူဇော်ပတ်သက်လို့ရှိရင်ဘရင်သမရအဆက်ဆက်ကတဲပြူခင်ရာဇမက်ကတဲပြူခင်ရာဇမက်ကလည်းဆိုရင်မြန်မာတွေရဲ့ထုံးတမ်းအစဉ်လာဘလောက်ကြီးမြတ်လဲဆိုတာလူတိုင်းသိတယ်တဲပြူငယ်ခင်ရာဇမက်တော်ကပြီးတော့နှပြောပင်ရှိချံပင်ရှိနဲ့တင်ရတဲ့အမျိုးမြတ်တဲ့ဘကိုးနဲ့ဆိုရင်မိခင်ကပွဲလမ်းနေမှာပါစတော်စားရင်ပါပဲနဲ့မကြွနိုင်ဘူးဒါကတော့စင်ပေါ်ဆိုတာတော့ state ဆိုတဲ့အချိန်မှာလက်မိုင်းဆိုတာရှိတယ်အဲ့တော့ဘယ်ပွဲတွေလို့လို့ညီမနိုင်ငံမှာပွဲတွေလို့လို့ရှိရင် stage show ပွဲပဲလို့လို့သဘင်ဂီတပွဲတွေပဲလို့လို့စပိုင်းဆိုင်ရာမိပိုင်းဆိုင်ရာဖြေပြောမူပိုင်းဆိုင်ရာမှာလက်မိုင်းကပ်ပြီးအစဉ်ပြေဖို့ပဲလက်မိုင်းပွဲတော့ပွဲတိုင်းမှာထိုးကြတယ်။ဒါပေမဲ့လူကဘယ်လို့ပဲလို့လို့လက်မိုင်းကပ်မှာဟဲ့ဒီလူတွေကလက်မိုင်းကပ်တယ်လက်မိုင်းကပ်တယ်ဆိုတာအဓိကလက်မိုင်းပဲ။လက်မိုင်းဆိုတာပွဲမှာကတော့ထားတဲ့လက်မိုင်းပွဲကြောင့်လက်မိုင်းကပ်ပြီးဖြေပြောမှုအစဉ်ပြေတာတော့ပဲအကူကတော့ယူဆတယ်။အကူမဲ့တော့ကြီးကြွရတယ်ဆိုတော့မဖြစ်နိုင်။နောက်တစ်ပါးလေးကတော့မရအောင်နတ်တပားရဲ့ဒီနေရာမှာနတ်တပားရဲ့ဒီလိုမျိုးဖြန့်ပြီးတော့ပူးလို့မရဘူး။သူကလည်းသူအများကြီးသူနဲ့ပတ်သက်တဲ့ပုံကိုယ်ပြီးပထမစက်တီရှိပါမှာပူးလို့ရတာလေ။ဝါချရသေးတယ်။၄၅နှစ်၄၅၀နှစ်ဝါရှိတော့မှမကိုးမဲ့တော့ကောင်းလို့အိမ်တွင်းကောင်းအိမ်တွင်းကောင်းဆိုတာဝင်ကောင်းပေါ့။ပုံပါမဲ့တော့ကောင်းဆိုတာဘလူးကောင်းပေါ့။ဒါကိုရောအဲ့ကောင်းနေရာနိုင်ကြီးတဲ့အတွက်ကိုနတ်ဝါကြီးမှဒါတွေကစောင့်လို့ရတယ်။အခုတော့ပေါ့လှုပ်ထားတာတော့တိတ်ရပါတယ်။အော်အကုန်လုံးအမှားရင်းတော့မရှိဘူးရင်စည်းပါဒွာရီယာပေါ့နော်သူတို့မေတော်ကောင်းပါအကုန်လုံးတက်ရတယ်လှုပ်ထားတဲ့ဒီဇိုင်းကတော့ဟိုသူချုပ်တဲ့ဒီဇိုင်းနာလှုပ်တဲ့သူကတော့အဆင်ပြေတယ်ဒါပေမဲ့ဒီအဝတ်စားတွေကြတော့လူတိုင်းကိုလို့အဆင်မပြေဘူးဒါပေမဲ့အကိုတွေကြတော့ကိုတွေရဲ့ရိုးရာပေါ့ဟိုမြန်မာတွေရဲ့ရိုးရာဒါပကိုးမေတော်ကြီးဆိုပြီးပြရုပ်တစ်ခုအတွက်ပြတော့လေအဲ့ဒီအတွက်တော့ကိုတွေကတော့ပီတိတော့ဖြစ်တာပေါ့နော်ခုနောက်ပိုင်းမှာကခစ်ကနတ်ခစ်ကနည်းနည်းလေးပြက်တယ်လို့ဖြစ်လာတော့လူငယ်တွေစိတ်ပါဝင်စားမှုနည်းလာ။နောက်နည်းလာတော့ဒီလိုမျိုးလေးရှိတာတွေ့လိုက်တော့တမျိုးတော့ပီတိတော့ဖြစ်တာပါတော့။ဒါပေမဲ့ဟိုနေရာတိုင်းမှာဒီ network စားတွေဆိုတာထုတ်ပြလို့မရတဲ့အဝတ်စားတွေဖြစ်တယ်။ဟိုဆိုတာအကိုပြောတယ်လို့ပြောတော့တေးချာချာပွဲတွေပါတေးချာပြင်ဆင်ပြီးတော့ပိတ်ဖိတ်မှကြွတယ် net တွေ။အဲ့လိုဖြစ်တဲ့အတွက်ကိုအလွယ်တကူနဲ့တော့လာပြီးတော့မပူးနိုင်။ဟိုကတော့ဖြစ်ကောင်းနဲ့ဖြစ်တော့တာပေါ့နော်။ဒီနေရာမတန့်တာကြီးလည်းပါတာပေါ့ပြီးတော့လည်းများသောအားဖြင့်ကဒီ net တွေကများသောအားဖြင့်အဲ့လိုမျိုးပွဲတွေမှာဝင်ခွက်ပူးတာတွေမရှိဘူးဘာဖြစ်လို့
你妈的头天是哪样？这酒店里来口都一样啊边，都一样啊边说你妈的，俺都哭嘛。第一，都一样，偏偏母的手里比伯的手嘛，那手上抓呀。第二没有，南北部都没有，像我这呢，不上班各色分比不的是啥？那么，啊，说那股票那买么？那买偏钱来偏没？刚说我偏钱来偏没？对不对？陪他低价来说过来，大家就会比较难。你那边能干了不屁股？那边你的表表人，我都看表情啦。你给那个不用买，老老的钱都变完五年的钱嘛补的，补完不会变倒毛。阿龙不会比吧比，现在就加一万补吧好。现在路现在的，啊，提高了，现在台湾对不起我，刘平在台湾也蛮好，这边给他有钱了。我说现在来地方指标。表来表去的，我都把表路买下来不玩。还比如说，过了一些单，那么他没些很些，他不过意思啊。没有拍了，没把包包塞塞不也他妈的呀？不说给嘞，过了一些那面积的包包的货，别有的苦，别有的。三天嘛就都收到了一下大龙嘛，还要表达过了一些老古烧干了呗。谁不讲？我那都有表有，以前一路的过谁，那个人对吧？谁看咱不撇的？有些人嘛说嘞，那都有表有下大的老家。没那里有，没那里有，那谁呀？你有六七哪六家？他们没高哪也有呢，招募的，哈大的也多，那个老里的都看家，他过的六三的六，他们他六六三的六位，啊，过了那个老个白台湾我嘛，白这边给他有修嘛，都那不得的，嘛高的嘞，高哪我输了，怕他哭嘛，就叫我们回办公，他们没啊，过的都六三的，米八不八谁来呀？你妈那眼也有呀？都是困难面的啊，是吧？听不着，难没那个。像老魏老的，老个过来又提改他了，嘟嘟呗。啊，过来又他们哦，也亏了呢，嘟嘟呗。老老二没有老家房了，过不完熬面不？地老家过，看一地找也表，过山里撇不？路我们下地不？他那个路地不？就那路油呀，难没地的窟窿路边了。没老家房呢，路就那话，你就当门去买嘞。大妹妹，地过表嘞是哪里啊？你这回龙那边没上，阿龙那电话电话有啥钱最快钱那么多家伙，阿龙那边在上面呢，阿哥偏家的行业，阿哥也奶奶里里啊，那得有累了，西部天有个味道，今年阿头开的奶奶不得的，对酒呢不得味道，阿哥不干，这边呢为啥呢？白楼白楼楼这边呢为啥呢？楼的苦啊，他怕我家嘛，楼说啥？楼的苦说的，包你拿包了。阿一段股，阿股偏的行业，阿股嘞对靠江山木，阿股嘞龙嘞不得的，对酒嘞表嘞是下撇白，江嘞南坡子嘞南里梯嘞南里，那些阿你们都上毛。